tonya ni ko sit si yi tat ya ni ma ni na ma mai tong khwe ne sit kaung si tet lo ja tai paw ri tin tha so set let phit twa ni bi sit kaung si test scan rwe ko thet ma tin pa ya shi khe de lo ni na ma mai tong khwe ga pyo ba de tet tonya ni ko sit si yi tat ya ni a phit naung chu tain ni mo go la chu chin shwe hon ne mongol myo ne rwe the ma scan tain tai paw de ko set let lo saung ni de lo ni na ma mai tong khwe ga october 29 ye ni di ni ma thau pyan pyo so lai da ba တေတောညာနစ်ခွန်စစ်စေးလှုပ်ဆောင်ရတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးတရားမျိုးသားလူမျိုးရေးတက်မတော် TNL ရဲ့တည်နေပြန်ကြရေးတာဝန်ခံဒုတိယဗိုလ်မှူးကြီးမိုင်းကျော်ကအခုလိုပြောပါဗျာ။သူကတော့ဒီစကားစားဒီနစ်ကမှပြန်လာတဲ့ကလူတွေကမှဒီဒီဒီရဲ့ဒီအတဲဝေးကိုဒီဒီကြောင်ဒီကြောင်တစ်ခါမျိုးတွေရောဒီလည်းနေကြည့်ရတာဆော့တစ်ခါခါရရှိတဲ့အဲဒီမှာတဲဝေးကိုတော့ဒီကတည်းကတကြောင်တော့ဒီမှာအနေနဲ့ချင်းချုပ်နေဘူးလေ။အဲနေချင်းချုပ်ကိုချင်းချုပ်နေဘူးဘယ်လိုလဲတော့ဒီကိကတော့ဒီအွန်လိုင်းလောင်းစားနေတဲ့ဘဝတော့ရှိရသည်ကမရှိကြတဲ့ဒီကိစ္စတွေတော့လက်ရှိဆိုင်မှုတွေကအရှိကြရဘူးနော်အားကိုဒီမှာဒီဆောင်ရွက်နေဖို့ဆက်စပ်ဒီနေ့ကျင်းပနေမှာတရားဝင်ခွင့်ရစာဒီဆောင်ရွက်နေမှာဖြစ်တဲ့အားတို့ဒီတော့အဲကတော့ဒီအာကျွန်တော်ဒီအာနာရှင်ကဒီကဒီတွန်းလာတော့လာနေဖို့ကြာတော့ဆောင်ရွက်နေတာကြာတော့အဒီအားအားလုံးနဲ့ဒီအများမျိုးလေးနေတဲ့ဒီအာနာရှင်ကကြာနေကြာယူနေပြတ်ပြတ်ကြာပြတ်ကြာလို့အစီအစဉ်ကြာတော့လာနေလို့ဒီမှာအော်ဒီရှင်းဆိုင်ဆက်နေပါဆောင်းနေဖြစ်တယ်။အော်တိုဘားလ29ရက်နေ့ဒီကနေ့မနေ့၄နိုင်လောက်ကတန်းမျိုးသားလူမျိုးရေးတက်မတော် TNL တက်မာနေစစ်ဒေတာနောင်ချုံမြို့နယ်ထဲကကြောက်ကြံချေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်စကန်ကိုအပြီးသက်တိုက်ခိုက်ချင်းမုံခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကပြောပါတယ်။အဲ့ဒီနောက်မှာတော့မနေ့9နိုင်ခွဲလောက်မှာစစ်ကောင်စီတက်ကတိုက်ပွဲဖြစ်ပွားခဲ့တဲ့နောင်ချုံမြို့နယ်ကြောက်ကြံချေးရွာကိုချက်လျင်နဲ့လေကြောင်းကနေတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။နောင်ချုံမြို့နယ်ကြောက်ချမ်းချေးရွာကစစ်ကောင်စီတက်စကန်အပြင်တင်းနီမြို့နယ်ထဲကမာချီနိုစစ်တက်စကန်ချင်းရွှေော်ဒေသကရာခုတ်တိုက်စစ်တက်စကန်မုံကုတ်မြို့နယ်ထဲကနှက်မြန်စစ်တက်စကန်နဲ့လာရှိုးမြို့နယ်အရှိဘက်ချမ်းကီလိုမီတာ400ကျော်အကွာမှာရှိတဲ့စစ်တက်စကန်တစ်ခုကိုဒီကနေ့မနေ့အစောပိုင်းမှာထပ်မံတင်ပိုက်နိုင်ခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကဆိုပါတယ်။ဒါအပြင်တင်းနီရဲစကန်ကိုဒီနေ့မှအပြည့်အသက်တိုက်ခိုက်တင်ပိုက်နိုင်ခဲ့တယ်လို့အော်တိုဘားလ28ရက်နေ့ကတင်းနေမျိုးနဲ့ထဲကနက်စလက်ရက်စကန်ကိုလည်းတိမ့်ပိုက်နိုင်ခဲ့တယ်လို့ပြောပါတယ်။တစ်တုံညာနေကွန်စစ်စင်ရဲ့ဒုတိယနေ့အထိစကန်သိန်းတိုက်ပွဲပြုလုပ်ထားနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးဒုတိယဗိုလ်မှူးကြီးမိုင်းကျော်ကအခုလိုပြောပါတယ်။ဒီလိုပဲကတော့တိုက်ပွဲဆက်ကြည့်တာမနေ့ကလည်းဆက်ကြည့်တယ်။မနေ့ကတော့ဒီပြည်ဦးနေအောင်နေမှုကလာမရှိတဲ့ကျွန်တော်အောင်ချူမီနဲ့ထဲကတံပူကြီးကမှတနေရာအမှတော့ဒီဆက်ဆက်စီအဲ့ဒါကစကန်လူတွေပြည်ပြည်ရမြောက်ရှိတယ်။အဲ့တော့ not that we need are you know I'm meaning there must be a certain mind to kind of call the tower that can get it out of the tower that can get the thing to be able to see တေတုံညာနေကွန်စစ်စင်ရဒုတိယနေ့မှာတော့စစ်ကောင်စီတပ်ရဲ့စခန်းပေါင်း40ကျော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကဆိုပါတယ်။အော်တိုဘားလ29ရက်နေ့ဒီနေ့မှာစခန်းသိမ်းတိုက်ပွဲတွေအပြင် TNL နဲ့မန္တလေး PDF ပူးပေါင်းအဖွဲ့ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့မိုးကုံမြို့နယ်အထက်ညောင်ကုန်းကျေးရွာဘက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့တပိတ်ခိုင်မိုးကုံမြို့နယ်အထက်ညောင်ကုန်းကျေးရွာမှာလည်းစစ်ကောင်စီတပ်နဲ့TNL မိုးကုတ်မြို့ဟာ PDF ပူပေါင်းဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။လက်ရှိတိုက်ပွဲတွေကိုညီနောင်မမိတ်သုံးဖွဲ့နဲ့အတူနှွေဦးတော်လန်ရင်ကနေပေါက်ဖွားလာတဲ့တော်လန်ရင်အဖွဲ့စည်းတွေနဲ့ဟန်ချက်ညီညီစစ်စင်ရေးကိုဒူကွာဆလဲလှုပ်ဆောင်နေပြီးတမတ်ထားတဲ့စစ်ရေးပြည့်မဲ့တွေကိုလည်းဆလဲတိုက်ခိုက်သွားမယ်လို့ညီနောင်မမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။